အော်ဂိုလာရှီယနေကကြာရောက်တဲ့သမိုင်းဝင်ရှစ်လီလုံအေရော့ဘုံကြီးရဲ့36နှစ်မြောက်အခမ်းအနားတွေကိုမြဝရီတစ်ဖက်ကန်ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာကျင်းပခဲ့ကြပါတယ်။မောင်တူးတင်ဆက်ပေးထားပါရခင်ဗျာ။ဟုတ်ကဲ့ပါ။ရှစ်လီလုံအေရော့ဘုံကြီး36နှစ်ပြည့်အခမ်းအနားတွေကိုပြည်တွင်းမှာလွတ်လပ်စွာမကျင်းပနိုင်ကြပေမဲ့လည်းမဲဆောက်မြို့မှာတော့အနည်းဆုံးနေရာ5ခုမှာကျင်းပခဲ့ကြတာပါ။ကျမတို့ဒီနေ့ကျင်းပတဲ့အခမ်းအနားက1988ရှစ်လေးလုံးရေတော်ဘုံကြီး36နှစ်ပြည့်တဲ့အခမ်းအနားပေါ့နော်အဲ့ဒါကဘလောက်ရေးကြီးလဲဆိုရင်ဒီကျမတို့မြန်မာနိုင်ငံရဲ့နိုင်ငံရေးသမိုင်းကြောင်းမှာရန်ကုန်ရေးကြီးတဲ့နေ့တစ်နေ့ဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဒီခမ်းအနားကိုကျင်းပခြင်းဖြစ်ပါတယ်ရှင်ဆက်အနာရှင်ရှိတဲ့မြန်မာနိုင်ငံမှာဖြစ်နေမလဲဆိုရင်အခုကျမစကားပြောနေတဲ့အချိန်ကြီးကျမတို့တိုင်းပြည်မှာလူဦးတော်လိုက်ရေးဆိုပြီးတော့ဒီစစ်တပ်ဖက်ဆစ်စနစ်ကနေပြီးတော့ကျမတို့ဒုက္ခပေးနေတဲ့အတွက်ကြောင့်ဒါတော့အရေးကြီးတဲ့ပွဲဟိုတော့ကျမတို့ကိုယ်နိုင်ငံမှာကိုဘုံသိက္ခာရှိစွာနဲ့မကျင်းပနိုင်လို့သူများနိုင်ငံမှာလာပြီးကျင်းပနေရတာပါတိုးတိုးသိသိနဲ့အဲ့လောက်ကိုကျမတို့ရဲ့တံမိုးထားတဲ့ပွဲအခမ်းအနားဖြစ်ပါတယ်ရှင်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီအလင်းသစ်လူသမားတမကများအဖွဲ့ချုပ်စတဲ့အဖွဲ့အစည်းတွေကကျင်းပခဲ့ကြသလိုတတိပုဂ္ဂလအနေနဲ့လည်းကျင်းပခဲ့ကြပါတယ်ခြေလေးလုံးဆိုတော့ကျွန်တော်တို့မမေ့မလျော့တဲ့ဤရဲ့တစ်ခုပေါ့နော်တမိုင်းဝင်သွေးမြေကြခဲ့တဲ့နေ့ပေါ့အလားတူပါပဲကျွန်တော်ဥမာကျွန်တော်ဒီပွဲလာတာကျွန်တော်ကိုစားပြုမှုကတော့ကျွန်တော် ABS ရကိုစားပြုကျွန်တော်ကကျွန်တော်ညီငယ်တွေကျွန်တော်တို့နိုင်ငံရေးလုပ်ဖို့ကံပဲတွေပေါ့နော်သူတို့အားလုံးဥပေါင်းဆောင်ရတာပေါ့မဲဆောင်မှာနော်တခြားနေရာတွေမှာလည်းအစီအစဉ်တွေရှိရတယ်ရှိပါတယ်အာဇာနည်တွေအတွက်ဇွန်ကျွေးအလှပွဲတွေရှစ်လေးလုံးထိမ့်မှတ်ဟောပြောပွဲတွေကဗျာရွတ်ဆူပွဲတွေနဲ့တေးသချင်းတီဆူပွဲတွေကိုလည်းပြုလုပ်ခဲ့ကြတာပါဒုတိယရန်ကြောင်းမူရဲခလေးငင်းရဲ့ကျမ77မှာဩဃာတတပုတ်နဲ့အမေကိုပြစ်ဖက်နှလုံးပြတ်မတက်ငိုကြွေးခဲ့တယ်ပြစ်မိတ်ဟိုဒီသားရောက်တော့ရှင်မကျမတို့အမအရေးဟိုဟာပေါ့ဆန္ဒပြပွဲတွေလုပ်တဲ့မှာကျမတို့ကဟိုတက်ကူတူအကြောင်းအရာလေးပြန်လာဆိုတော့ကျမတို့ကအသေးခံကျဖွဲ့ဝင်ဆိုပြီးတော့ခေါင်းစစ်အနေနဲ့ပဲ့ပြီးတော့ပေါ့နော်ဆန္ဒပြပွဲတွေမှာပါခဲ့ရပါတော့နော်ဒိုင်ပွေခေါ်တဲ့လူမစေဆက်ဘူးချောင်းရဲ့ချောင်းသားများလေးရှင်ဘူးနဲ့တတိပြခဲ့ကျမတယောက်တည်းရဲ့သဘောထားကိုပြောရမယ်ဆိုရင်နံပါတ်1ကတော့ကျမတို့ဒီစစ်တပ်အာဏာရှင်စနစ်လုံးဝချုပ်ငင်းဖို့ဒီတစ်ချိန်ဟာကျမတို့အတွက်နောက်ဆုံးအခွင့်အရေးဆိုပြီးတော့ကျမတို့အဲ့လိုလုပ်ပြီးစ조사มาရပါမယ်။အဲ့ဒီကနေပြီးတော့မှတသက်လုံးကျမတို့ကိုဘာသာရေးလူမျိုးရေးနဲ့အရန်ယူအုံနောက်ထဲမှာခောက်ရိုးကျိုးအောင်လို့လုပ်ပေးခဲ့တဲ့ကိစ္စရပ်တွေကိုကျမတို့တစ်ဆင့်ထပ်ပြီးတော့စ조사ရပါမယ်။အဲ့တော့နံပါတ်1ကတော့ဒီစစ်အာဏာရှင်စနစ်ပြုတ်ကျရေးအရေးကြီးပါတယ်။ဒီပွဲလေးကနေပြီးတော့36နှစ်ရှိလာပြီးတိုင်အောင်မပြီးဆုံးတဲ့အတွက်ကြောင့်မလို့ကျမတို့ဒီကနေပြီးတော့တက်လန့်နှိုးဆော်ရခြင်းလည်းဖြစ်ပါတယ်ရှင်။အလားတူရှစ်လေးလုံး36နှစ်မြောက်ဆန္ဒပြပွဲတွေကိုလည်းမြန်မာနိုင်ငံအတွင်းမှာပျောက်ကြားဆန္ဒပြပွဲတွေဖြစ်ပြုလုပ်ခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူပါရရှိဆက်ဆက်ပါเนาะလက်လက်မဲ့တဲ့ចောင်းသားလူမျိုးတွေကိုဝိုင်းပြတ်တက်လိုက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်သိခဲ့ရတဲ့အချိန်က7နှစ်တည်းမှာ